มีงลาบานี่เลยมีงลาบาโอเคบานี่เดี๋ยวเชิญเลยเนี่ยปัตติพี่แล้วอ่ะสั่งชิมมาเลยမျိုးပဲตွားပြီးတော့ပြောပြတာတို့တီးဘူးတာတို့တွေ့ကြုံနေနေရှိလားညီလေးသိပြစေအာကျွန်တော်ကနိပညာတက်ကတူမော်ဘီမှာကျွန်တော်ကအကြောင်းသားအဖြစ်နဲ့တက်ခဲ့တာဆိုတော့အဲ့ဒီမှာတော့ကျွန်တော်စိုးခဲ့ဘူးတာပေါ့ဟုတ်ကဲ့ပါအခုဒီတချင်းလေးကိုဒါဘယ်လိုမျိုးသိဆိုသွားအောင်မှာလဲရှေ့ကတစ်ပုတ်ကလည်းအရှင်ကဒါအပ
เจตุมาเลยก้าวหน้าจ้าเซ็งเนี่ยเว้ยเจตุมาครับเนี่ยเจตุมาให้จมาเลยลัคกี้แฮงค์แธงค์ยูครับเนี่ยเจตุมาเจตุมาให้จมาเลยရှင်ခင်ဗျာလေးတကယ်တူအကြောင်းနေတဲ့တတိယရဲ့နောက်တစ်ခါအချက်အချောင်းတွေရောဒီကုန်းမိဖွဲ့ဆိုတာကိုတွေ့ရတဲ့ခါကျတော့ကိုအကြောင်းတက်တော့အကြောင်းနေပြန်တတိယရဲ့ကိုတော့ကကျတော့ကားပေါ်